ကျွန်တော်တို့အားလုံးဟာကိုဘွားရဲ့သူရဲကောင်းတွေဖြစ်ချင်ကြတာပါဒါပေမဲ့လောကကြီးကခမ ्या ကိုခြေခွားနဲ့နှင်ချထားမယ်ခမ ्या ရဲ့အားကိုးရာတွေကခမ ्या ကိုကြောခိုင်းသွားမယ်ဆိုရင်ရောသူဟာကဘာကျော်လူဆိုးတယောက်လားဒါမှမဟုတ်စနေဆိုးတစ်ခုရဲ့ကြားမှာပြပွန်ဘွားကိုရောက်သွားခဲ့ရတဲ့သူလားသူဘာကြောင့်ဒီလောက်ထိယူနံသွားရတာလဲဒီနေ့တော့ကဘာကျော်လူဆိုးကြီးတယောက်ကြောင့်ကိုပြောမှာမဟုတ်ဘူးလောကကြီးရဲ့နိုင်ချချင်းလေးလူယူချင်းသစ္စာပေါက်ခြင်းတွေကြားမှာတစားစီကျွေမသွားခဲ့ရတဲ့နှလုံးသားတစ်ခုကြောင့်ပြောမှာပါအာသာရဲ့ဘွားဟာစာကလေးကကြေခွဲစရာအခရာတွေနဲ့ရေးထုတ်ထားခဲ့တယ်။သူဘာကြောင့်ဒီလောက်ယူနံသွားရတာလဲလို့လူတွေကမေးကြလိမ့်မယ်။ဒါပေမဲ့တကယ်တမ်းမေးခွန်းကသူဘာကြောင့်ဒီလောက်ထိကြာကြာတောက်ခံနေလဲဆိုတာပါ။ If you're happy and you know it, stomp your feet, stomp your feet. If you're happy and you know it, stomp your feet, stomp your feet. If you're happy and you know it, and you really want to show it. If you're happy and you know it, stomp your feet. သူ့ရဲ့နှလုံးသားထဲမှာကလေးငယ်တယောက်လိုဖြူတဲ့ဆန္ဒလေးပဲရှိခဲ့တယ်။ I just want to make people laugh ကျွန်တော်ကလူတွေကိုရအောင်ပဲလုပ်ချင်ခဲ့တာပါဆိုတဲ့ဆန္ဒလေးပဲရှိခဲ့တာပါ။ဒါပေမဲ့လူ့ဖွဲ့စည်းစီကနေသူပန်ပြန်ရခဲ့လေ။နှိမ်ချမှု၊လောင်ပြောင်မှု and ကြံဖက်မှုတွေသူ့ရဲ့မရည်ရွယ်ပဲရည်မိရဲ့ယောဂဟာသူ့အတွက်တော့လေးပြတစ်ကောင်ရဲ့တောင်ပန်လိုပဲနူးညံ့ပေမဲ့တခြားလူတွေအတွက်တော့ရွန်ရှာဖွေရအရာတစ်ခုလိုဖြစ်ခဲ့တယ်။သူနာကျင်တဲ့ချိန်တိုင်းရဲနေရတယ်။အဲ့ဒီရဲတန်တွေဟာတကယ်တော့သူ့ရဲ့စိတ်ဝိညာဉ်ကအော်ဟစ်ငိုကြွေးနေတဲ့တန်တွေပါ။လူတယောက်ဟာဘလောက်ပဲခက်ခဲပါစေ။အိမ်ပြန်ရောက်လို့နားကိုစရာရှိရဲဆိုရင်တောက်ခံနိုင်ပါသေးရဲ့။ဒါပေမဲ့အာသာအတွက်တော့သူ့ရဲ့တူးတဲသောအားကိုးရာဖြစ်တဲ့မိခင်ဖြစ်သူဟာလည်းသူ့ပေါ်ဖုံးကွယ်ထားတဲ့လှုပ်ဝက်ချက်တွေရှိခဲ့တယ်။မိခင်စီကရတဲ့ချက်ဟာအတူရောင်ဖြစ်နေလန်သူတီးလိုက်ရတဲ့ချိန်သူလေးစားရတဲ့ Mary Franklin လိုလူမျိုးကသူ့ကိုလူပြည့်ဖြစ်လှောင်ပြောင်စရာလုံးလိုက်တဲ့အချိန်မှာအာသာရဲ့ကဘာကြီးဟာပြိုလဲသွားခဲ့တယ်။သူ့ဘဝရဲ့အစစ်မှန်ဆိုလို့နာကျင်မှုတစ်ခုပဲကြံတော့တယ်။ကိုယ့်အသက်ထက်ချရတဲ့သူတွေကကိုယ့်ကိုရဲစရာတစ်ခုလိုသဘောထားတဲ့အခါဘလောက်တောင်နာကျင်လိုက်ရမလဲ။လူတွေကမေးကြရဲသူဘာလို့ဒီလောက်ကြီးယူနှမ်းသွားရတာလဲပေါ့။တကယ်တော့အာသာကပြောလိုက်မယ်ကျွန်တော်မယူပါဘူး။ခုမှပဲကျွန်တော်ရဲ့ဘဝကဒိဗ္ဗေရှိသွားတာလို့သူ့အတွက်တော့ယူနှံသွားခြင်းဟာနာကျင်စရာကောင်းတဲ့လက်တွေ့လောကကြီးကနေလောမြောက်ရာလမ်းတစ်ခုပါသူ့ဘဝမှာတခါမှတိမှတ်ပြုမှုမခံခဲ့ရဘူးဒါပေမဲ့သူလူတက်လိုက်တဲ့ချိန်သူဂျိုကာပြပြောင်းလိုက်တဲ့ချိန်မှာမှတမျိုးလုံးကသူ့ကိုစောက်ကြည့်လာကြတယ်ဒါဟာကြည်ကွဲစရာကောင်းဆုံးမှန်တရားပါပဲလူကောင်းတယောက်ဖြစ်နေခဲ့တော့ကဘသူမှလက်မကြည့်ခဲ့ပဲနဲ့လူဆိုးတယောက်ဖြစ်လာတဲ့ချိန်မှာမှလူရတွန်းခံရတာဟာဘလောက်တောင်ညွန်ရှာဖို့ကောင်းလိုက်တဲ့စနေဆိုးကြီးလေဒီလေကတွက်တွေဟာတစ်ချိန်ကအာသာအတွက်တော့ငရဲခန်းတစ်ခုပါပဲနေတိုင်းပေပန်းနွားနဲ့ဆိုတာနဲ့အိမ်ပြန်ဖို့ခက်ခဲစွာတက်ခဲ့ရတဲ့လေကတွက်တွေလောကကြီးရဲ့ဖိနှိပ်မှုတန်အောင်မှာပခုံးလေးနှစ်ဖက်တုံးလင်ပြီးတက်ရှင်လေးများရှင်သန်ခဲ့ရတဲ့နေရာပါဒါပေမဲ့ခုတော့ဒီလေကတွက်တွေဟာသူ့ရဲ့ဇက်ကုံဖြစ်လာခဲ့တယ်သူ့အောက်ကိုကာပြီးတော့ဆင်းလာတာဟာကြာဆုံးသွားတာမဟုတ်ပါဘူးသူ့ကိုချီနှောင်ထားတဲ့လူကောင်းတယောက်ဖြစ်ရမယ်ဆိုတဲ့တန်ချေချင်းတွေကိုရိုက်ချိုးပြီးတော့လွန်မြောက်လာတာပါသူ့ရဲ့ကောက်ကုံချင်းကလှပလွန်လို့ကျွန်တော်တို့မိနေကြတာတခုရှိရဲဒါဟာလူသားတယောက်ရဲ့နောက်ဆုံးရှင်သန်ခြင်းအော်ဟစ်တန်ဆိုတာပါပဲသူဟာကတ်ခုံနေရတာမဟုတ်ဘူးသူဟာနာကျင်မှုတွေကိုလှန်လွန်လွှတ်ထူပြီးတော့လောကကြီးကိုလှောင်ပြောင်နေခဲ့တာပါသူ့ရဲ့နာမည်ကျော်စကားဖြစ်တဲ့ My life is nothing but a comedy ဆိုတာကသူကိုယ်တိုင်ကပြလုံးတစ်ခုဖြစ်နေရတာကိုဆိုလိုတာပါသူဟာလောကကြီးကိုရံမောက်အောင်လုပ်ဖို့ကြိုးစားခဲ့ပေမဲ့လောကကြီးကသူ့ကိုပြန်ပြီးတော့ရဲမောခဲ့တယ်။ဂျိုကာ2019ရဲ့နှစ်တာရာကဘယ်တစ်တည်းတဲ့ကြောင့်ဖြစ်လာတာမဟုတ်ဘူး။နေပေါင်းများစွာစူးပြုံလာတဲ့အနေခံရမှုအနိုင်ကျင့်ခံရမှုနဲ့လိလျူရှုခံရမှုတွေရဲ့ပောက်ကွက်ထွက်လာခြင်းမှာသူဟာကားခုံရင်းနဲ့တနက်ကိုဆွဲထုတ်လိုက်တယ်။သူဟာရဲမောရင်းနဲ့လူတက်လိုက်တယ်။ဘာလို့လဲဆိုတော့သူ့အတွက်တော့ဒီလောကကြီးမှာဘယ်ရာကမှတန်ဖိုးမရှိတော့လို့ပါဂျိုကာမူဗီကိုကြည့်ရင်လည်းဘာလို့ဂျိုကာကိုတနာရလဲဆိုရင်ကျွန်တော်တို့ရဲ့ပတ်ဝန်းကျင်မှာလည်းအာသာလိုလူတွေအများကြီးရှိနေနိုင်လို့ပါတခါတလေမှာလူကောင်းတယောက်ကိုယူဆော့သွားအောင်လုပ်ဖို့ကတွန်းအားနှဲငယ်ပဲလိုအပ်တာပါအဲ့ဒီတွန်းအားတွေကတော့ကျွန်တော်တို့ရဲ့လက်လူရှုမှုအနိုင်ကျင့်မှုနဲ့ရက်စဲမှုတွေပါပဲအာသာဘွားကနေဂျိုကာဖြစ်လာတဲ့ဖြစ်စဉ်ဟာတာမန်ဇလန်တစ်ပုတ်မဟုတ်ခဲ့ဘူးဒါဟာကျွန်တော်လူ့ဖွဲ့စည်းရဲ့မှောင်ပယ်ချမ်းကိုမိမောင်းထိုးပြနေတဲ့ဇလန်တစ်ပုတ်ပါဒီတော့ခင်ဗျားတို့ရဲ့ဆုံးဖြတ်ပါဂျိုကာဟာသွေးအေးတဲ့လူသားသမားတစ်ယောက်လားဒါမှမဟုတ်ကျွန်တော်လူ့ဖွဲ့စည်းကဖန်တီးမိလိုက်တဲ့ဗီလင်ကြောက်လားဆိုတာကိုပါဒီတော့ဒီဗီဒီယိုလေးရဲ့ရွေချက်ကစိတ်ဝေဒနာခံစားနေရတဲ့ထိကျန်နေတဲ့လူတစ်ယောက်ကိုလူ့ဖွဲ့စည်းကပစ်ပယ်ပြီးတော့မိုက်လို့သဘောထားမိခဲ့ရင်ဘယ်လိုဖြစ်လာမလဲဆိုတာကိုပြောချင်တာပါ
твоя, горят воспоминания о тебе. У камина в 6 утра разбитая душа, и все твои обещания пустота.